ရင်တွေရလွယ်ပြီးကျန်တာတွေကိုဦးလေးထည့်ပြီးတော့မှတိတိကျကျနေပြီးမယ်ပြီးရင်တော့ပိုပြီးအရတာဝင်စေဖို့နိုင်ဝဲခန့်နှံ့ထားပါမယ်ရှင်နှက်ပြီးတဲ့နောက်မီးပူပြင်းပြင်းနဲ့စပြီးတော့မှလုံးဝကြော်ပေးပါမယ်10 မိနစ်15 မိနစ်ခန့်မွေကြော်ပြီးရင်ရေနွေးထည့်မယ်အဖုံဖုံပြီးတော့မှအလဲလန့်မီးထည့်ပို့တဲ့အပူနဲ့တည်ထားပါမယ်ရှင်တည်ထားတဲ့အတော်အတွင်းမှာတော့လူတစ်လုံးမွေပေးမယ်တနားခန့်ချက်ပြီးအသားတွေလည်းနူးဤသွားပြီးအရေးအနေထားလဲစိတ်ကြိုက်ဖြစ်ပြီဆိုရင်အရသာရှိလာတဲ့ဟင်းလေးသုံးဆောင်ဖို့အသင့်ဖြစ်ပါပြီ15 မိနစ်ခန့်ရေစိမ်ပြီးကြောက်ပွင့်လေးတွေပွားလာပြီဆိုရင်ရေဆေးပေးပါမယ်ရေတွေအများကြီးကြံအောင်တတ်နိုင်တဲ့များညှစ်ထုတ်ပြီးပြီဆိုရင်တော့အစင်ပြေတယ်လို့လီးပေးပါမယ်ရှင်ကျွန်တော်ရွက်မိုးလေးတွေကိုလည်းပွားလာအောင်နိုင်ဝဲခန့်ရေစိမ်ပြီးရင်ပွဲဆူနေတဲ့ရေထဲထည့်ပြုတ်ပေးပါမယ်ထည့်ချပြီးတဲ့နောက်2 မိနစ်3 မိနစ်ခန့်ပြုတ်ပြီးတာနဲ့ရေအေးလေးနဲ့ဆေးပြီးတော့မှပပလီပေးပါမယ်ရှင်ခင်းချင်ဒီအစင်ပြေတယ်လို့လှီးပေးမယ်
သွန်နီလေးကိုကတော့ပပလီးပြီးပြီဆိုရင်ရေဆေးပြီးတော့မှရေစစ်ထားပေးပါမယ်ရှင်ရှောက်ရွက်နန်းနမင်းပပလီးနဲ့တံမယိုတီတံမယာတီနှစ်သက်ရာကိုသုံးနိုင်ပါတယ်ရှင်ကြောက်ပွင့်ကျွန်းရွက်မို့ခရမ်းချင်တီရေစစ်ထားတဲ့ကြက်သွန်နီကျဲဥပြုတ်ကတော့ကြိုက်တယ်လို့လီပြီးထည့်မယ်ငရုတ်တီးစီကျက်မိမိစားနိုင်တဲ့အဆက်ပုံမှုတီးပြီးထည့်ပေးလို့ရပါတယ်နန်းနန်းပင်ရှောက်ရွက်တံမြိုတီငါးငံပြားလေးတို့ထည့်ပြီးကျဲဥတွေအရင်မကြည်တွန်းအောင်ဖော့ဖော့နဲ့တုပ်ပြီးပြီဆိုရင်တော့ကျဲဥပြုတ်ကျွန်းရွက်မို့ကြောက်ပွင့်တုံးလေးအရသာရှိစွာသုံးဆောင်ဖို့အတွက်အသင့်ဖြစ်ပါပြီရှင်စွန်းရည်လေးကြော်ဖို့အတွက်လိုအပ်တဲ့ပါဝင်ပစ္စည်းလေးတွေကတော့စီကြက်သွန်ဖြူဓားပြရိုက်တာပဲဖြစ်ဖြစ်ပပလီလီပေးတာပဲဖြစ်ဖြစ်လုပ်ပေးထားပါမယ်ငရုတ်သီးစိမ်စာခယူးစီငါးငံပြားရေဆေးပြီးတဲ့နောက်ရေတိတိချာချာစစ်ထားတဲ့ကစွန်းရွက်လေးတို့ပဲဖြစ်ပါတယ်ရှင်မီးပူချိန်ပြင်းပြင်းလေးနဲ့အပူပေးထားတဲ့ဒေအိုးလေးပူလာပြီဆိုရင်စီထည့်ပါမယ်ကျက်သွန်ဖြူစာငရုတ်သီးစိမ်ငါးငံပြားရေခယူးကြီးအဲ့ဒါလေးကိုထည့်ပြီးတော့မှအနည်းငယ်မူကြော်ပြီးပါမယ်ပြီးရင်တော့ပစွန်းရက်ကလေးတွေထည့်ချပေးပါမယ်ရှင်အထက်ကပစွန်းရက်ကလေးတွေအနည်းငယ်နွမ်းလောက်ပြီးဆိုမှချပြီးတော့မှမှုန်ပေးပါမယ်ပစွန်းရက်လေးကြော်ရမှာအနည်းငယ်တတိထားမှလေးတွေကတော့မီးပူချိန်ပြင်းရပါမယ်ပိုးမပြတ်ဖို့လိုတယ်လို့အချိန်ကြာကြီးမကြော်မီးဖို့လည်းလိုပါလို့ရှင်ဒီမှာစုစုပေါင်းကြော်တဲ့အချိန်က3မိနစ်လောက်ပဲကြာပါတယ်ပစွန်းရက်လေးတွေကြက်သွားပြီးနွမ်းကြွလာပြီဆိုတာနဲ့ဥဥပူချိန်နဲ့ဆက်မထားပဲနဲ့ပကံထဲပြောင်းထည့်ပေးဖို့လည်းလိုပါတယ်ရှင်